ラーメンラコータンとラーメンへ調達れラコータンサオが、ジノルゴ、ブルーランモケバーテレレ。ジノネドゥドゥ、エヤタイドウドンが、シアガ、ミブレ。ディウィトハ、ディキマ、ディジョーピン、ルングエリジャー、ヒーベンサーラピンアガニ、サガサドアジャラバベ。エリマジノマムディバブ、デコラベタウヤディラゴ。食べめ、ジャノーセイパーラバー、ピョロラベ。トンゼアダイ、セイパードアレアカ、ジャノーガ、エモーシンリ、ジーレパーゴナボ。ディニキチャデイドリ、アイオンマンピッチンドロー、ジャノーチャデイドリハ、クラシケギターディレ、ゾンモーピッチンケレセアエボ。ウィトレガザライゾンモーハ、トディニレ、ベースギターゴ、ソンピュピ、サダマバ、タンゼンリジータ、ディアレ、クラシケギターゴ、カウカンドアドロミュー。ロックギターへ D.I.O. Ozzy Osbourne Skiruru Go Gugwe Richie Blamogo ギターナピアルティニーケレジノレクラシケルギターゴネタミャノドアゲアレクラシケルギターアジャンパマルウジーダレサオムシドアカイングリサネジチュータタミアリエデンパジシャシャパパトミヤナイダオシメやはたみゃ。てちんのすかりりごてち。なまれれあか。あわがなれてちゅねるりし。さらがにさりぽび。みじね。ゆとけやれ。こまみむべ。よやんまんさけやれ。こたしゅい。こにみゅうん。こぞ。あさしえるりしが。ぴんざらりあか。あんおわんたぼ。もうせえ。もぶり。あんぜ。エヴァンニーやリランダー、ペッやバウンイイン、イマイナー、パチャンベやキャノン、インディ、タリガやリクワドス、ディラ、エヘンブラ、アサシやテチンリゴ、ミリンボ、ペアナイ、ミリアマ、ノーサイヤディ、ペッやディカニゲセンガ、ジャノバーディブレ、セア。ロングレ、ネバンネアジョーラガ、エリボロジリハ、ミエリアマ、ミリンボナビマ、ナコティカニディ、テチンリゴ、ノサイヤディネ、チャイゲマボ、コトロムシロボ、トロムウィエミネ、マイムタウマウミヤソ、ガウィレ、エヤティダガ、パマビエメテメシャ、ドジュウ、オンジャガ、ミューグリマ、ジャノロ、チャディリディアハ、コパウィンジェガ、バリドンのメディティ、ナムレナイデイ。エリ、エヤンラレ、ギターノースリゴ、ヤママ、ピアナイリアマ、ディケネディデイ。エリ、エリジー、ヤラレ、ジャノインペテマ、ブルージーメメディウビア。エリ、ガナウィン、テチンジリ、ディロピンラレ、アカ、ジャノ、サイモネ、ガファンケイエ、スカブラフェルミュ、テチンミュゴレ、クラシケ、ギターネ、ディラバベ。ガウジノビオラ、ジャンシーレセア、カナリ、エイロンガ、ジノバマ、マミョリンタケ、ウブ、バウミョリアン、オマレ、ジャイデ、ディデ、タベリ、ナウテ、セネ、サンガネボ、エルジャービマ、ジノハ、ロック、シャイアネデガ、スカブラ、ミューリデウ、ヤウトア、エイミューグリデガ、エヤサインデクマ、アテンチェイタレ、クレシケ、ギタテレコ、カウカイビ、メイマディアゴ、ギタリ、ディビアネビアネ。サコネヤズウラガセスウタレ、スカブラフェテチン。エレキウヨバガ、アネヤン、ディメロコレ、ブレヨガゲジピエピ、チトウネヤウアジャンセスウタレ、シエイングリポレ。エリアスウィテチンジウ、ジノガ、アネドンヤラウアジャマ、ホーパマビ、ドジウオジャマ、アディチンゲレ。コウエリテチンネガミュウ、ジノヤウテビ、メマディアゴディビアニレ。サリエル、ブラウン、サンライトレビア。エロボビア、シディレ。ジャノミューネマロロセンガ、ケリエ、オーストリアレ、シャタネウィンドアラエ。ミニリゼロシーライン、サイバーソレ、ダウンウィザー、ミューリウヤウデ。シンウィドンライダーシアエ。ダミューロンレ、ルングエリネピニラ。アコンロ、デヨ、チェロ、キタ、エロトゥリアリ、レタジャレ。キタテガドシロ、テガバロンガ、ルングエリ、ラテニザラボ。エリマ、エンデエンゴジャノヤウトアレ。
ain't be a mamma, Nisa long beach and all tiny rabbit. Pesaka, you need it. Dada, dada, da, dada, dada. Eh, Ellery, attend her, you need it, eh? Cabajo, mobbly the chinly. Eh, ain't got Moser, weed it, eh, me. Plow to San Labia. Do the chin no strigo, who weegy ma, piano, I lean a puppy, a deejing it, genoga. ခုတူအိမ်ဝမှာထိုင်ပြီးသူရေးခဲ့တဲ့တန်စင်တွေကိုရွတ်ကြည့်နေတာကျွန်တော်လားပြုံးနေတာပါပဲလူဘွားတို့တို့လေးဆရာရဲ့ဘွားမှာမတည်ခင်လေးအဲ့ဒီအရာသာမျိုးခံစားတော့ရတာနဲ့တယ်လူဖြစ်ရတာတန်တယ်ခုတီးသေးလားဆိုတော့မတီးတော့ပါဘူးဆရာရဲ့လက်ချောင်းတွေကမပြော့ပြောင်းတော့ဘူးထုံချောင်းတွေလိုမာကြောခဲ့ပြီဒါပေမဲ့ဘွားမှာလူဖြစ်ရရဲ့ခဏတာလေးကို စာပေးစင်းနေလေးနည်းနည်းဖက်ခဲ့ဘူးကဘာကနဝင်ခီတာလေးကိုနည်းနည်းခန်းစားဘူးခဲ့တာတော်ပါပြီလေဆရာလာမင်းရဲ့ချူတာတဲ့လက်ခုပ်တန်စာအုပ်ဟာကျွန်တော်တို့ကိုဘလောက်လွှမ်းမှုခဲ့လဲကျွန်တော်မပြောပြတတ်ဘူးခုကျွန်တော်ပြောသွားတာတွေကိုဆရာနားလေရဲ့လားဗျာဆရာကဘာမှမပြောဘဲပြုံနေတယ်သူကျင်းတဲ့နေရာလားပါလားကျွန်တော်မသိကြပါဘူးမနစ်စီက ဆရာညီပူလေးနဲ့မန်လေးစေးတက်ကတူကចောင်းသားចောင်းသူတွေလာမင်းရဲ့ချူတာတဲ့လက်ခုပ်တန်စာအုပ်နဲ့ပတ်သက်ပြီးရေးသူဖတ်သူပွဲလေးလှုပ်ကြပါတယ်အပြန်လှန်ဆွေးနွေးကြတာအပြင်ဆရာညီပူလေးနဲ့အတူကလပ်စစ်ကဲဂီတာနဲ့အကူတယောက်ပါလာပြီးစာအုပ်ထဲရေးထားတဲ့တခြင်းတွေတီးပြပါတယ်အင်မတန်လှတဲ့ပွဲလေးပါအဲ့ဒီမှာဆရာညီပူလေးကကျွန်တော်ကိုဗီဒီယိုခေါ်နဲ့ဝင်ပြောခိုင်းပါတယ်သူ့စာအုပ်န
ကျွန်တော်ပြောတာအကြောင်းရှိတယ်ဆရာခဏလေးအဲ့ဒီလိုငါကျွန်တော်ပြောမှာပါတယ်မန်လေးစီတက်ကတူကညီလေးညီမလေးတွေကိုဖက်ပြပါတယ်အားလုံးပြောပြောရှင်းရှင်းနဲ့ဖြစ်ခဲ့ရလို့အဝေးကနေကျင်းနေခဲ့ရတဲ့ပွဲပါအဲ့ဒီကပွဲမှာပါတယ်မန်လေးစီတက်ကတူကညီလေးညီမလေးတွေကိုကျွန်တော်လာလို့မယ်ဆိုရဲရေးသူဖက်သူပွဲလေးမလုပ်ဖြစ်သေးတာကိုအမှတ်ရပါကြောင်း ရန်ကုန်စပီးခေစစ်ကြိုခေရန်ကုန်မှာလူဖြစ်ခြင်းနဲ့ဘန်ကောက်ပစိုးဖတ်ဖူးရောင်ဝင်မယ်ပေတင်ရှူစီမယ်ဘီလက်ကလာတဲ့တချောင်းစိတ်ပေးရတဲ့ဒန်ဟီးလ်တစိတ်စီးတန်ခဲမယ်ခေါင်းပေါင်းပတ်ပေါင်းလီလှတာပါတာပေါင်းမယ်အလုတ်တိုက်ကပြန်တဲ့အခါတောက်ကမောင်းပြန်မယ်ငါခေါင်းပေါင်းစာဟာလီးထဲမှာတလူလူလွင်လို့ ဆရာကြီးတခင်ကိုရောမိုင်းကိုလိုက်ရှာမယ်သူတပည့်ရွှေဦးတောင်းကိုတိတ်တိတ်လေးရွတ်ပြဘူးတဲ့လျှို့ဝဲတော်ရှေးဟောင်းစာကျန်တွေညဉ့်ညံလင်္ကာတွေကျွန်တော်နှုတ်တိုက်သင်ပေးပါဆရာကြီးလို့တောင်းပန်မယ်ပီမိုးနင်းကိုလိုက်ရှာမယ်လာတင်ဘာသာအကြောင်းသူရှင်းပြတာကုတ်ကင်းတူတူပို့ရဲနားထောင်မယ်မာဖီးယားတပြည့်စီထိုးမယ်မိုးလင်းကနီ နံများနဲ့မလိုင်းဝဲပြီးသူ့အိမ်ထိလိုက်သွားလို့အတူတူစားကြမယ်ဆရာကြီးရွှေဦးတောင်တို့ပေါ်လာတွေ့သူ့ရင်ဘတ်မိတ်ဆွေတွေလက်တာလန်းကတရုတ်ကလပ်မှာဂျင်တက်ထိုးကြတဲ့အခါလက်တူလက်တောင်းခိုင်းတဲ့ခြေတိတ်အဖြစ်နဲ့ဘေးကလိုက်ခြင်းနဲ့စထရန်ဟိုတယ်မှာသူတို့ဘီလီယက်ဆော့တဲ့အခါမက်ကလှုပ်ပေးမယ်ကိုတဘောကြတဲ့လူတွေနဲ့လှုပ်ချင်တာတွေလှုပ်နေလို့အလုပ်ပြုတ်သွားတဲ့အခါစိတ
Shida akong tu si Abi, mien le de zi webi ba lu dang so me. Sit down da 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 pa ka yuadu ya ka ni, mien ma li da ka webi le me. Mien ma li gu, meri mien lu na me bi me. Sia tora sui mien na ne. San chang mien le atin so re, eri ke ka na me jo, lu rain le ya re kain de, nga apwe wen pi la me. Mien le maung lai, sia tora sui ne se yi tau, Paukiyari piyo lai ne. Palau piyo siya kao lai me le. Nga atche ko. Daya dha bo ma sa dwi me. Daya dha bo ma miye dwi ni cha. Chisami a sheji ne kao ma li. Nga ne bijin shen liya takata li. Dudu thai ni cha bo. Daya ta. Tula te ma. Shri u rao ye. Pataman siya ting sa au kai na me. Nga saka sa me. Kenya shi u rang pa de bo, gugu le, pataman siya de ngu, imedan da bo jade. No, shi u rang sura, gugu siya gu biya lu,
ပြောတဲ့အခါကောင်မလေးကလေးစားထင်ကြီးတဲ့မျက်လုံးနဲ့စိုက်ကြည့်ပြီးပြုံးနေလိမ့်မယ်။စကော့ဇီနာဒဲ့ရထားအယောင်မှာငါသူ့ကိုပြောတယ်။ခင်းတဲ့စကားပြောရတာမဟုတ်သေးဘူး။ကိုကိုနဲ့မကိုလမ်းမယ်စိတ်သားကပတ်တူလိုက်စားပါလား။စာချောင်းပေချောင်းလေးဆက်ပြောရအောင်လို့ပြောတော့သူကပြုံးပြုံးလေးကောင်းညင်ပြီးငါနဲ့တူတူဒဲ့ရထားဘောကဆင်းလာမယ်။စိတ်သားကပတ်စားပြီးတော့ပလီဒီယံမှာဓာတ်ရှင်ဆက်ကြည့်ဖို့သွားကြရော။ဆရာတော်ရာဆွေတွနေဘက်ကတခုလက်တယုံမာလီမက်ကျင်ဆွေနဲ့ဓာတ်ရှင်လာကြည့်တာနဲ့စုံပါလီရော။ဆရာတစ်ပည့်နှစ်ယောက်မျက်စိမိတ်ပြပြီးမသိချင်အောင်ဆောင်နေရတယ်။ဓာတ်ရှင်ပြီးတော့ခင်ကိုလမ်းချားနဲ့တင်ပေးလိုက်တယ်။သူကကြည့်မြင်တိုင်းဘက်ပြန်မှာကို။နောက်နေ့ထပ်တွေ့ဖို့ချိန်လိုက်တယ်။လောလောဆယ်ငါတော့တကုံပါးမှာဝင်တောက်နေတယ်ဆရာတင့်တယ်နဲ့အတူပေါ့သူစွန့်ပြစ်ခဲ့တဲ့ဘီလက်သူလေးဂျုံနီအကြောင်းမူးမူးနဲ့နားထောင်ရင်းငါမှာဆွေးရတယ်